ပြည်သူကြီးရဲ့ကျွန်တော်တို့ရဲ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနီပညာရှင်တွေနဲ့ကတော့ပြည်သူကြီးရဲ့တော်တော်လေးပဲရောက်ဝေးတဲ့နေရာတစ်ခုကိုတွေ့ရောက်လေးပဲကြတဲ့တရုတ်ဆောင်စမိုင်းတို့မိသားစုပြည်သူကြီးရဲ့တရုတ်ဆောင်စမိုင်းကတော့သူမရဲ့အခွားဖြစ်သူအကယ်ဒမီဒေါက်ခင်းလေးဆိုရဲ့ပတ်မှုပေးမှုနဲ့လူပညာလောကရဲ့ဘုံဝင်ရောက်ပြီးအောင်မြင်မှုတွေရရှိခဲ့တာပဲဖြစ်ပါတယ